ไม่รู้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 
ပြီးဆုံးပြီးကနေတည်းဆောင်းလုံးဆောင်းလုံးဒီတိုင်းပဲကြည့်ထောင်တော့အော်ဒီကောင်ကငေါ့ထုတ်ထိုင်ဝင်နေလို့ဆက်ကြည့်လိုက်ရင်တစ်ချက်တော့ရင်ပြစ်ကြည့်လိုက်တေချာတော့ကျွတ်တို့လူမဟုတ်ဘူးများတယ်ကျွတ်တို့လူကထုတ်သွားပြီအဲ့ပါအနည်းငယ်တယောက်ရင်တော့ထုတ်သွားအခုကွဲနေလို့ပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပေါ့ပေါ့ပေါ့ကြီးလာကြီးလာဟမ်ကြီးတော့ဘာလာမရရင်ကဘာဖြစ်တာလဲ။ဟမ်။ဟာ။ဟာ။ဒီလိုလေးပါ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 ။ဒီလိုလေ